ม่เอาเลยลงมาไม่กินแล้วฉันก็ฉันไหนกูกระไดงูแล้วน่ะสวยพี่ถัดได้ออกมาดูโลแล้วจุดโลมาผิดบาดีเนี่ยลูกเนยเส้นในได้แม้พญาหัวช้างดูโลดาเปียวๆบาๆอีกกูเนยจ้ะจุดโลเหมยเหมยเหมยผัดดีเนี่ยลงကျွန်တော်တို့ကြီးသားတွေအပေါ်ကိုအခုလိုကြီးတော့ວ່າလေတော့ရကတော့လုံးလုံးမလုံးဝမကျင်တော့ပါဒါပေမဲ့ဒီကောင်းလေးတော့နှိမ့်တော့ကြီးတော့မကျင်တတ်ဘူးလေဒီလိုဒုတ်ဒုတ်ချင်းဓာတာချင်းပြန်လို့ချင်းခုကန်တော်လမှုအားကောင်းရာစကိုင်းတိုင်းမြောင်မြို့နယ်ကိုအော်တိုဘာ23ရက်ဗုဒ္ဓနေ့ညနေပိုင်းမှာစစ်ကောင်စီကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရတား6ဦးသေဆုံးခဲ့ပြီးဒရာစင်ကျော်ဒဏ်ရာရခဲ့ပါတယ်။သေဆုံးသူတွေထဲမှာအသက်80ကျော်အဖွားအရွယ်ပါဝင်တယ်လို့အသက်18နှစ်မပြည့်သေးတဲ့ဆယ်တန်းကျောင်းသူလည်းပါဝင်ခဲ့ပါတယ်။အင်ဂျီ1000ကျော်ရှိပြီးလူကြီး9000ကျော်နေထိုင်တဲ့ဇရက်ကုန်းရွာမှာတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီလက်ထက်ကဘုံကျဲခဲ့တာလို့ဒေသခံတွေကပြောပါတယ်။မကျင်နာဘူးပေါ့ကိုစိတ်ကတော့တတို့မှာကိုမကျင်နာဘူး။ကြီးမဲ့တက်လုတ်သွားတာ။ဘာမှအပြစ်မရှိဘူး။ကျောက်ယောက်ျားသဘောကောင်မေးကြည့်ဒီရက်ွက်ထဲမှာလဲ။ခရီးတရားညံ့နေတယ်လို့သူတို့ကြောင့်သူတို့မိသားစုကိုအကုန်လုံးကွဲပြဲကုန်ကြဒီအမှုဖြစ်တော့ဘဝမြတ်သွားပြီမကျေနပ်ဘူးတို့မှာညီမတက်တက်လှုပ်သွားတာတိုက်ပွဲလည်းမဖြစ်ဖဲနဲ့ဘုံကမြင်သားကြီးလှုပ်တော့ကြာရှောင်းရင်သိနေရမရတော့ဘူးပေါ့နော်တို့လေကြီးကလာတဲ့ဆိုဟောဆိုရောက်တယ်ဒါရယ်သူဆုံးသူတွေဟာဇရက်ကုန်းရွာသားတွေဖြစ်ကြတဲ့အသက်85နှစ်အရွယ်ဒေါ်ထူးအသက်63နှစ်အရွယ်ဒေါ်တန်းမြဒေါ်တန်းမြရဲ့သမီးဖြစ်သူအသက်15နှစ်အရွယ်မတ်ဂျူဂျူအသက်55နှစ်အရွယ်ဦးမြင့်လွင်အသက်28နှစ်အရွယ်မတ်ဝေဝေနဲ့အသက်18နှစ်အရွယ်ကိုကျော်ထက်အောင်တို့ဖြစ်ကြပါဗျ။မှန်လားကညာဘက်လက်တစ်ဖက်ဘယ်ဘက်ပေါင်းတစ်ဖက်သမီးသတိရတယ်လားမင်းသတိရတယ်ပဲကောင်းလေးပဲညှိပြတယ်အမေအမေနဲ့နှစ်ခွန်းတော့ခေါ်နိုင်တယ်ကျွန်တော်တို့ဝမ်းနေမှုဆိုတော့ဘယ်လို့မှပြောပြလို့မရနိုင်တဲ့ဝမ်းနေမှုတစ်ခုပါအကြောင်းမဲ့ပြက်ကလက်ပြဝါးတဲ့လူတွေတွေ့မယ်ဆိုရင်စကားဘူးမပြောချင်တာလုံးဝမကျင်နှံ့မှုမရှိဘူးမိသူမိသားအပေါ်ကိုဒါတတ်တတ်မဲ့အနိုင်ကျင့်တော့ဝါးတယ်လုံးရက်တခုအရင်လေကြောင်းတိုက်ခိုက်မှုကြောင့်ဇက်ကုန်းရွာသား16ဦးလည်းဒဏ်ရာရခဲ့ပြီးနှုတ်ဦးကတော့ဒဏ်ရာပြင်းထန်တယ်လို့သိရပါတယ်နေ21လုံးလဲပြက်စီးသွားပြီးလွားတွေဝက်တွေတိုးတွေတည်ဆုံးတန်ရတာတွေအများအပြားရှိတယ်လို့လဲဒေသခံတွေကပြောပြပါဗျကြီးတော့မကျင်းတတ်ဘူးကိုဒါမှလို့ကိုကဘာမှမရှိတော့လေကြီးမဲ့လက်မဲ့တော့သူတို့ပြန်မလုပ်နိုင်ဘူးပေါ့လုပ်နိုင်တော့ပြန်လုပ်ချင်တာပေါ့သူတို့လေလက်နဲ့ချင်းတူရင်ပေါ့လေသူကဒီလေးလေးအားကိုးပို့ပြီးတော့လေဒါကလည်းလုပ်ပါစစ်ကောင်စီရဲ့ဘုံနဲ့ကြောင့်တည်ဆုံးခဲ့ရတဲ့အသက်28နှစ်အရွယ်မတ်ဝီဝီရဲ့ခင်မုံဖြစ်သူကတော့သူ့ဇနီးနဲ့မိတ်ဆွေတငယ်ချင်းတွေအတွက်သူကိုယ်တိုင်လက်နက်ကင်ပြီးစစ်ကောင်စီကိုတော်လှန်သွားမယ်လို့ဆိုပါတယ်ကျွန်တော်မိန်းမနဲ့လောင်းရတယ်နှစ်နှစ်တောင်မပြည့်သေးဘူးပါဗျာဖြစ်နိုင်ကျွန်တော်တို့တော့မှပြန်ပြီးတော့သူတို့အဲ့လိုမျိုးဝင်ပြီးတော့ပြန်တိုက်ချင်တာပေါ့ဗျာအဲ့လောက်ထိကိုကျွန်တော်အရင်တော့ကိုလို့ကိုပဲလောက်ခဲ့တယ်ဒါပေမဲ့အခုကျတော့အဲ့လောက်ထိငုံကြည့်သွားပြီ။ဟုတ်တယ်ကျွန်တော်မိမအူဖြစ်ခဲ့လို့အဲ့လိုမျိုးစိတ်မျိုးပြောရတာမဟုတ်ပါဘူး။အရင်တော့လည်းကျွန်တော်ဆုံးရှုံးခဲ့ရပါတယ်။ငွေချင်းတွေလည်းဆုံးရှုံးခဲ့ရတာတွေရှိပါတယ်။အရှင်းမြောက်တိုင်းစစ်တပ်နာကျုပ်အပါအဝင်မြို့ပေါင်း10နဲ့ချီလက်လွတ်ခဲ့ရတဲ့စစ်တပ်ဟာဆုံးရှုံးသွားတဲ့နေမြေတွေနဲ့လက်နက်ကင်ခုခံမှုအကောင်းရနေရာတွေကိုအခုနှစ်လအတွင်းမှာလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လုပ်နေပါတယ်ခင်ဗျာ။